ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေဟုတ်အခုတယောက်ကတော့ကိုမြဲဆိုးပါဟုတ်ပြီဗျာအသက်က23နှစ်ပါဆရာကြီးလူငယ်လေးပေါ့နော်ဟုတ်ထိုင်းနိုင်ငံ25နှစ်မပြည့်သေးဘူးဟုတ်ထိုင်းနိုင်ငံမှာစောက်လုပ်ရေးလုပ်ငန်းလုပ်နေပါတယ်ဟုတ်ပြီဟုတ်သူရေးထားတာလေးကတော့ဆရာကြီးခင်ဗျာတဲ့6တောက်တန်ဆူးတာတစ်လလောက်ရှိပါပြီဟမ်ဟုတ်ပြီမပြောက်လို့ပါခင်ဗျာတဲ့ဟုတ်ပြီအနာကြီးနေပဲတဲ့အလုတ်ဆေးနေရပါတယ်တဲ့ဟုတ်ပြီမော်ရီယာမန်စီနေတိုင်းလိမ့်ပါတယ်တဲ့ဆေးหนีဘူးလဲလိမ့်ပါတယ်ဟုတ်ပြီအမြဲတမ်းအနာကပြေးထွက်လိုက်ဖြစ်နေလို့ပါတဲ့တက်တာပြောက်ကင်းမဲ့နီလန်းလေးနဲ့ဆောင်ရယ်ဆောင်ရယ်လေးပြောကြပေးပါခင်ဗျာလို့ရေးထားပါတယ်အဲ့ဒါကတော့သူဆောင်ရယ်ပြီးလဲဖြစ်မယ်ဒါထက်တတိပေးချင်တာတော့လေမိခိုင်မိခိုင်ကာကွယ်စီချက်ချင်းထိုးရမယ်လို့တန်နဲ့ပတ်သက်လို့တန်နဲ့ပတ်သက်လို့တကယ်တော့တန်ကြီးတက်တဲ့တန်ဆိုတော့ပူကြော်တာပေါ့နော်ရှိရှိမရှိရှိတန်ဆူးတာတို့တန်များရှာတာတို့ကဖြည့်မိခိုင်ကာဝယ်စီထိုးထားရတယ်ထိုးကိုထိုးရမှာဟုတ်နော်မိခိုင်ပူဝင်သွားပြီဆိုရင်ဒါကုလို့မရတော့ဘူးဟုတ်တန်ပတ်သက်လို့အဲ့လိုတော့မိတဲ့မိခွန်းရှင်ကိုဒါမထိုးရသေးလည်းပဲမိခိုင်စီထိုးပါနီးတဲ့နီးဆက်ဆရာဝန်နဲ့ကူညီတောင်းပြီးထိုးလိုက်ပါဟုတ်ကဲ့နောက်အနာပြောက်ဖို့အတွက်ကတော့ညှော်ရှောင်ရမယ်သူနာရာရှိမှန်သမျှညှော်ရှောင်ရမယ်အလုံးစုံညှော်လုံးလုံးညှော်နော်အလုံးစုံညှော်ဥမာလက်ဖိတ်ဆိုင်မှာကိုယ်လက်ဖိတ်သွားထိုင်တော့နေဟိုအီဂျာကွေးနဲ့စမူစာကြော်နေလက်ဖိတ်ဆိုင်မှာညှော်ကြော်နေအဲ့ဒါဆိုကိုယ်ကလွတ်တဲ့လေတံလိုနေရာမှာဝီးတဲ့နေရာမှာသွားထိုင်တော့မယ်ပါနတ်ဖို့လူတယ်နော်အိမ်မှာဇနီးသားများချက်ပြုတ်နေမယ်သူကြော်နေကိုယ်အရှိထွက်နေအဲ့ညုံနှက်ဟာအနာအတွက်လုံးဝရှောင်မဲ့ကိစ္စပါလို့အဲ့ဒါနံပါတ်1ပြောချင်တယ်နော်ဟုတ်ကဲ့နောက်တစ်ခုကလိမ့်နာကတော့ကွန်ဒီလိမ့်နာအကောင်းဆုံးပဲကွန်ဒီကွန်ဒီကွန်ဒီရဟိုမှာလည်းရှိမှာပါဒီမှာလည်းလွယ်လွယ်ပို့လို့ရတဲ့ပစ္စည်းမျိုးပါလူယူနေပို့လိုက်ကွန်ဒီအဲ့ကွန်ဒီကိုကြောက်ပြေရှိကြောက်ပြေမှာသွေးပြီးတော့လိမ့်ဆရာတို့ရှိမှာတော့လူတွေအကဲခဲကိုဖြည့်ရှင်းပေးထားတာပေါ့နော်အမုံလို့ပေးထားတယ်ယူသားလို့တော့အမုံလေးရှိရင်လည်းအမုံအမုံရည်လေးဖြော်လိုက်ဟုတ်ဒီမှာနေစဉ်လာတဲ့လူကြတော့လဲအလုပ်တွေများကြတယ်နော်လုပ်ဖို့တက်ခက်ခဲတယ်အဲ့ဒီကွန်ဒီလေးကြောက်မှသွေးလိမ့်စွာကိုအဲ့ဒါကိုမလိမ့်ပြူဘာလို့ဆိုမအားလို့အဲ့ဒါဘာလို့ဆိုဒီမှာတော့သွေးထားပြီးသားပြုတ်ထားပြီးသားအရေးကိုဘူးတဲ့ထည့်ပြီးတော့အကူညီလုပ်ပေးထားတယ်အချက်ချင်းသာလိမ့်အဲ့ဒါလိမ့်ပြအောင်လိမ့်တော့နံပါတ်1ကပြောချင်တယ်နော်နောက်ခုနရှောင်းမှာအကြုံနဲ့ညော်လုံးဝရှောင်းမယ်ဒါဘာစားဆိုအချင်းနဲ့အခါကိုတစ်မျိုးမဟုတ်တစ်မျိုးနေ့စဉ်စားသွားပြီလို့အချင်းအခါကိုနော်ဥမာလွယ်လင်းတကူပြောပါဆိုရင်ရနိုင်တာပေါ့ယောက်ျားလေးဆိုဒိန်ကျင်ဆိုရတာပေါ့ဟုတ်မကြီးဖြော်ရရတာပေါ့ဟုတ်နော်ချင်ဟင်းရတာပေါ့အဲ့လိုအချင်းအခါဆိုတာလည်းပဲအဝေးရှာနေကြမလို့ပါဘူးဒါဟိုမှာလည်းရှိမယ်ဒီမှာလည်းရှိမယ်မရှိလှမ်းမှားလိုက်ခွေးတော့ရွက်မဇီလီရွက်ဆူဆူ66နော်ဆူဆူ66ပြုတ်တူလည်းရတယ်အင်ဂျူလေးချက်တော်လည်းရတယ်ရှားဆောင်လက်ပတ်လည်းပဲသုံးလို့ရတယ်သုံးလို့ရပါတယ်ဒါမဲ့တမာတို့ကြောင်ရှာတို့ရေးယူလို့အခါတော့မတည်ဘူးနော်အခါချင်းတူမဲ့ပူကားကိုမသုံးသင့်ဘူးအီကားကိုသုံးပါတက်တာတော့မှာပါလို့လွဲလင်းတကူပဲပျောက်သွားလိမ့်မယ်အเจ้าညမဆိုင်ရဘူးနော်အိတ်တဲ့အခါနဲ့ထိုင်တဲ့အခါမှာဖြစ်နိုင်အဲ့လျှောက်ကိုလေဟုတ်နည်းနည်းမြင့်ထားရမယ်မြင့်ထားကိုဘေးမှာဖက်ကောင်းအောင်လို့လို့ဂရင်ပေါင်းလို့ရှိအဲ့ဒီနာအနာရှိချောင်းမြင့်ထားရမယ်ထိုင်ရင်လည်းပဲအခွင့်ပါရင်ပေါ့နော်ကျွန်တော်ချောင်းအနာရှိလို့ရှိမတင်ထိုင်ပြစီဆိုတာမျိုးလေးနဲ့ပျော်ပြီးထိုင်လူတိုင်းခွင့်ပြုပါတယ်ဟုတ်အောက်ချထားရင်ပူရင်းလွယ်ပါတယ်နော်အဲ့ဒါလေးသာဆောင်ရွက်ကြည့်ဒါအနာလွယ်လင်းတူကိုသက်တာပါမှာပါလို့ကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီအားလုံးပဲအစာဝအနာကင်ဘုရားရှင်ကြပါစေကြီးပါ